Padre, Padre, Signore, io ti cuore che ha da mai un tuo cuore. Lui è un nome senza lumiare. Lui è un'idea di lumiare. Che ha da mai più segni. Padre, ma sono lui qui. Cristian Bada Kisi, Hindu Bada Kisi, Buddha Bada Kisi, Kriyan Bada Kisi. Bada Rai, Piyadamai Viti. Luriye, Nabyodhu. Kweiru Miyare, Udha Mokinyayde. Kisi Ndi, Nene Voyana. Bada Rai, Ma Shiva. ကလေးကျွန်တော်တို့ကလေးပါလာဝင်များပြီနေကလေးချင်းပါတယ်ဒါတော့ဒီမှာကြည့်တဲ့ကလေးချင်းပွဲဆိုတာလည်းနည်းနည်းဝေရချင်းတယ်သူကြည့်ရချင်းသူကြည့်ပါကျွန်တော်တို့ကိုကျွန်တော်တို့ပြန်မြင်ဖို့အားလုံးတို့သားတွေမြင်လို့ရည်ကြည့်ရည်ကြည့်ရလို့ပြန်မြင်ဖို့သူကြည့်တဲ့ဘေးကဘာလဲဆိုတော့ ငါ့အတွက်ဖျားစွာဘာလို့ကြောတာဒီမေဖို့အဲ့ဒါကိုကိုပြန်လဲပြန်တော့ကိုယ့်ရဲ့ရုပ်ချက်ကိုတိုင်းတာလေဒါလေးကိုကြည့်ပါဘူးဟူ is god for me ဒီလိုမျိုးကိုမိမိကတော့တိုင်းတာဒီမျိုးရုပ်ရှင်ရဲ့တိုင်းတာပါဖြစ်ပါတယ်။ဒီနေ့မိမိတို့ရဲ့ရုပ်ရှင်ချက်အတ္တတရားရဲ့ပုံကိုရည်ရည်တွေ့လို့မရဘူး။မိမိတို့ရုပ်ရှင်ချက်ကိုထောင်ရောက်နေတဲ့ပုံကိုရည်ရည်တွေ့လို့မရဘူး။နေရာတိုင်း အဲ့တော့ရဲ့တမိုင်းကိုကြည့်မယ်ဆိုလို့ရှိရင်ပိုးဆောက်ကဂရိတ်ဂရိတ်ကလည်းဘာကောင်းကြည့်ရုပ်ကြည့်ရဲ့အသက်ပြင်းသွားမယ်ဆိုတဲ့နေရာလေးဖြစ်တာပါကျုပ်ကလည်းရုပ်ကြည့်ချင်းဒီမှာခံပါပြီးပြောကြတယ်မိစိုင်းရုပ်ကြည့်ချင်းဘာနဲ့ပါလဲတယ်လို့ မလဲတဲ့ကြောက်တာဒါတော့ပဲချင်းချောက်ချင်းချောက်ဒါတော့ပဲဘာပဲဖြစ်ဖြစ်ဆက်ဆောင်ဆက်ဆောင်နော်ချင်းချောက်ကလေးတွုံးဖို့ပုံစံဆက်ဆောင်ပုံစံဒါတော့ပဲများများဒီကြည့်အသက်ဆုံးတဲ့အောင်ဒီရန်ခိုင်နေတဲ့ဒီများရှိတယ်အဲတော့ဒီလိုသားပဲမခိုင်ပါမလေးတဲ့တဲ့ဒီကြည့်ချင်းပိုင်ဆိုင်ထားတဲ့ပုံစံများဝေဒီနေရတော့တော်တော်တန်ရုံချင်းချောက်ကလေး တော်ရုံတိုင်းတွုံးဖို့ဘုနဲ့ပါလာဖြစ်ရတာဆိုတဲ့ပိုင်းမျိုးရှိပို့ဖို့တူဖို့ပါတော့အံရွေလည်းပဲသူတို့ကလေးအချိန်ကာလမှာနေရာတော်များများမှာအဲ့လိုဖြစ်တယ်အမေရိကရောက်လာတယ်ပဲဒီဖြစ်စင်တွေကြားမနေ့တနေ့ကလူငယ် ဖြစ်တော်ဆက်နေပွဲတော်မှာလည်းပဲအစည်းအဝေးမှာလည်းဒုငယ်တွေလည်းပဲဒီမင်းကုန်းမဲ့ပြကြတော့ပေါ့နော်ဘာဖြစ်လို့ကလေးပါလာဦးတည်နော်ဆက်သွားကြတာလဲဒုကြီးတွေပြက်သွားကြတာလဲကြောက်သွားကြတာလဲပေါ့အဲ့လိုပြေးရရှိအဖြေရတော့သူ့ပဲရှိပါလဲဆိုတော့က တယ်လေးပါလာဝင်ရောက်ကြရတာမလွယ်ဘူးဟုတ်တယ်အဖြေပဲရှိမလွယ်ဘူးမလွယ်ဘူးဆိုတာကကျွန်တော်တို့မှလိုက်ရတဲ့အညာအညာပညာကြီးအချိန်များများပါလိုက်တဲ့အတွက်မလိုက်တဲ့အတွက်ကြောင့်ပွားကြတာပွားပါအကင်ခွတ်တော်ပြောခဲ့တဲ့စကားလေးတစ်ခုရှိတယ် ငါ့ရဲ့အသားကိုမစားအားရသေးဘူးမတောက်တော့ဘူးငါနဲ့မဆိုင်ဘူးလို့ပြောတဲ့အခါကျတော့အဲ့ဒီစကားကိုနားထောင်တဲ့ပြိတ္တာတွေနေနေဆက်သားလို့ပြန်ပါတယ်။ဟာဒီကွာပြောနေတယ်။
သူရဲ့သားကိုမသာသူရဲ့သွေးကိုမသားလို့ရှိတယ်။သူ့လည်းမဆိုင်တော့ဘူးသူ့ရဲ့အဖွဲ့ဝင်မဟုတ်တော့ဘူးဆိုတော့သာသိဘူး။ဟောတာပြောတာကမဟုတ်တော့ဘူးပေါ်နေပြီ။သူ့တော့ပြန်ပြင့်နေပြီလား။ဆုံးပြီတဲ့တော့ကေသူအပါတယ်ဖွဲ့ပြီးသွားတယ်အများကြီးရှိတယ်ကျင်းကြည့်တယ်ဘာပါတံပြောဘူးသူပြောတဲ့စကားကိုသူမမြင်ဘူးမှန်တာဟုတ်မမြင်ဘူးလူသားပဲလားသူကတော့လူမသားလည်းဘူးမှန်တော့ပန်းနေတယ်ငွေရလားမလို့အဲလူတွေသားပဲလည်းမြင်ရမယ်ဆိုလို့ရှိရင်လည်းဒါတရားတော့မဟုတ်တော့ဘူးပေါ့ဆွဲကားကြတော့သူတွေဖက်ပြေးသွားတော့ကြတယ်ပေါ့ပြောပြီးပြောဆက်တယ်နောက်ဆုံးမှာသူတွေကြားတယ်ဆိုတော့သူတွေပြေတော့ရှိတယ်ကြားလာကြံကြံနဲ့ပြောရရင်သူနေကုန်တော့မေးပါလေ။ကဲမင်းတို့လည်းသွားချင်သလား။မင်းတို့လည်းငါပြောတဲ့စကားကိုမယုံလို့နော်။ငါပြောတဲ့စကားကိုတိတ်ပြတ်မရှိလို့မင်းတို့မြင်သားလို့ခိုင်သားလို့မင်းတို့လည်းသွားချင်တာသွားချင်ရတယ်။ငါစကားတော့ငါမပြောဘူး။အဲ့လိုရှိလား။ဆိုတော့စိန်ခေါ်မှုတွေဒီနေ့ချက်တာမှာထွေးတမ်းများလား။ပါလူတက်ကြီးရောငယ်ရောခလေးရောဘာသာလို့ပုံရဟန္တာရှာဘာသာကျွန်တော်တို့စိတ်ပေါ်မှုဒီဒီကျင်ဟာအမှန်တရားကြီးမားတဲ့စိတ်ပေါ်မှုဖြစ်တယ်ဒီလိုကြောင့်ကျွန်တော်တို့မှာထိုင်မာသောယုံကြည်ခြင်းမရှိလို့ရှိရင်ဟောဘယ်လိုပေါ့ကျွန်တော်တို့မှာအဘွေရတဲ့ပတ်သက်ပြည်တော်ဒါနဲ့ဝရတဲ့ပတ်သက်ပြီးတော့နောက်လူတွေမေးဖို့နဲ့မေးလာတဲ့အခါမှာကျွန်တော်တို့မပြေတော့အပြေကြတဲ့အခါကျတော့ကျွန်တော်တို့ကငါဟုတ်ပါဟုတ်ရလားဆိုတာလေးဖြစ်တဲ့အခါကျတော့ကိုယ့်ကိုယ်တန်တရားဝင်ပြီးတော့နောက်မဟုတ်တော့ပါဘူးဆိုတာဖြစ်တတ်တယ်။ဒါနဲ့လည်းဝရတာနေပြီးမှာဖျားကြီးမှုတော်တဲ့ပြကြတာလက်ခံလို့ရတာဒါကြောင့်ယုံကြည်ခြင်းဆိုတာဟာကိုယ်လုံးလို့ရရမဟုတ်ဘူးယုံကြည်ခြင်းဆိုတာပြားပြီးတယ်ရာလို့ပြောတာမှန်တယ်ကိုအမှုနဲ့လည်းဝရချက်ပြည့်တဲ့တရားတော်ပေါ်တော်ဒီမှာဟိုအချက်တော်ကိုလက်တော်နဲ့ကြည့်တယ်ဆိုတာတာတော်ကိုသာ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 နာမဲ့ကြောက်ဖို့နဲ့ကြားလို့ဒါနဲ့အမှုရတူပေါ့လေဆက်တော်ကလည်းတော်လည်းဖြစ်လို့ပေါ်နေတာ။ဒါနဲ့မေတော်မာရီယာဒါသည်ဒါရီရဲ့မေတော်လားပြန်နေတယ်။ကျွန်တော်တို့ကသတိတော်သားတော်နဲ့ရှင်တော်ဝန်တော်ပုဂ္ဂိုလ်သုံးပါးရှိတယ်။ရှိတယ်ကျွန်တော်ကြွင်တာ။ဒုတိယပုဂ္ဂိုလ်သားတော်ပြဖြစ်တဲ့တိပြတော်ပါလို့ခဲ့တဲ့နှစ်ပေါင်း2019လောက်တော်ပါတယ်တိတိတော့ပါတယ်တော့ဆက်ကိုဝင်ကြလောက်တော့သူ့ဖြစ်ကိုစဉ်းကြည့်လာပြန်တော့လက်ဝါးကားတဲ့မှာရှင်းပြန်သွားတယ်အဲ့လိုစဉ်းကြည့်လာတဲ့အခါကျတော့ဒါမေတော်တမကိုယူရလိုက်တယ်မိခင်ပြောက်ဖြစ်ဖို့အင်ကာနေရှင်းလို့ခေါ်တာပေါ့အင်္ဂလိပ်လူဖြစ်ကိုယူခြင်းလူကိုကယ်ပြဖို့အတွက်လူပြစ်ကိုလူပြစ်တော့ပြတ်တရားတော့ဘူးမာဒါအင်တာနက်ဆင်းရတဲ့အရေးကြီးတယ်သူရဲ့နေသားတိုင်းကိုဝင်ပြီးတော့သူ့ကိုကယ်တင်ဖို့ဆိုတဲ့သဘောပေါ့နော်တော့ evangelization ဆိုတဲ့သာသနာပြုရှင်လည်းဒီတိုင်းသာသနာပြုမယ်ထားပါတော့အိန္ဒိယပြည်မှာဆေဖရန်စစ်ဒေဗီယသာသနာပြုကျမနိုင်ငံမှာသာသနာပြုရတဲ့အဲ့လိုနိုင်ငံမှာသာသနာပြုရတဲ့ခါကျတော့ဆေဖန်စစ်ဒေဗီယအိန္ဒိယမှာသာသနာပြုဖို့ပြုနေတဲ့ဂျပန်မှာသာသနာပြုဖို့ပြုနေရတယ်တူနော်အိန္ဒိယမှာတော့ကလာပင်ပဲသားဂျပန်မှာတော့ဆုံးရှုံးနေပါသေးတယ်အဲ့လိုသဘောပြောတာပါသောကသူနေရာသူဒေသကာလပိသံအတိုင်းသူသာသာပြုရတာအင်ကာတိရှင်းပေါ်သူဒေသကာလတကလျာဝသာသာပြုတဲ့ခါကျအဲ့ဒီဒေသကမြေမြေအနေထားကိုကြည့်ပြီးတော့နောက်ဘက်တော့
ဝိညာဉ်အနေနဲ့ရှိတယ် flexible အဲ့လိုနေထားလို့ရှိရတာနော်ဒီနေ့မမကြီးထားအောင်ပါဒနာဘက်ကဟိုရှင်သိပြမှာရောင်းရမှာသာသာလာပြတော့ပြည်သားတာပေါ့စီဥသောဝရဲ့သာသာလို့မြင်ရတယ်တို့ကင်းနေစားတဲ့အဖြစ်နဲ့စားရမှာပေါ့ကင်းနေစားတဲ့ဘယ်လိုပြုစားရမှာပေါ့အဲ့လိုနေထားလို့သာသာပြုစားတာပေါ့ဆိုရင်ကနေရှင်းဆိုတဲ့သဘောတရားပါလူဖြစ်ဖို့ယူရှင်းဆိုတာဟာတကယ်ကလူဖြစ်ဖို့ဆိုတဲ့သူရှင်းစစ်ဖြစ်တော့တယ်တရားစစ်စစ်လည်းဖြစ်တော့မယ်ဆိုတဲ့အမှန်လားပေါ့ဒီကြက်တာဆိုဒါဆိုတော့ဆိုလိုတာကတော့နည်းနည်းဝေရချက်ဘာကြည့်လို့ဒီလိုနေမထုတ်နေကြပါလဲဒီစံစားတော့ဖတ်နေတော့မထုတ်နေတဲ့ပုံစံဖြစ်တာအများကြီးမနေ့တည်းကပဲတော်ဒီဘာသာဝါဆိုမှာတော့ကြောက်ခဲ့တဲ့စကားလေးရှိရှင်းစာတော့တန်းတာနှုတ်ကပတော်၌တက်ရှိရင်ဆိုအရေးကြီးတယ်ကျွန်တော်နှုတ်ကပတော်၌တက်ရှိရင်ကျွန်တော်တို့မှာနှုတ်ကပတော်၌တက်ရှိရမယ်ကိုရမြဆက်ကနေကျွန်တော်တက်ရှိရမယ်ဒီတစ်ခုကတန်တန်အရေးကြီးတယ်ခွာရတဲ့ဉာဏ်တော့ဖြစ်တယ်ဆိုတော့ဘာလို့လဲတဲ့ရှင်ကြီးပြမကျန်းသာတော်ကိုဖတ်ကြားပြီးတဲ့နောက်ဟောစုကြီးခွာယူဖို့ဖြစ်တယ်ကျန်းသာကိုဖတ်ပြတော့ဘယ်ကျန်းသာကလည်းဘုရားကိုအာအကျောင်းဝတိရှာအောင်ကျန်းသာကိုပြောရမြတ်သူလို့တုတ်တယ်ဆက်သိတဲ့အဲ့လိုဟောတယ်ကျန်းသာတော်ကဖတ်ကြားခြင်းအပြင်ကျွန်တော်တို့ဘယ်တော့ခွာရတယ်ဆိုတော့အတိုင်းလေးဖြစ်ပါတယ်ဒါကြောင့်ပရမဘိုင်းနေနဲ့ဒီမှာရှိနေကြတယ်ဒီကိုမောင်းတော်မှာရောကြည့်ခြင်းအကျင့်ပြားပေးတဲ့ကျေးဇူးတော်ဖြစ်သူတို့ကြောင့်ဒီယုံကြည်ခြင်းဆက်လက်ထိုင်ပါဖို့အတွက်ဘုရားတော်ပေးပြီးပေါ့ဘုရားကတော့တစ်ပြင်းနေပေးပြီးတပါတော်ဘောင်းပြင်းနေဖြစ်စီဘာပြင်းနေပေးပြီးပေးပြီးကကျွန်တော်တို့ကဆက်ရဆက်ပြီးတဲ့ဒီနေ့ကားလို့များရေလောင်းရတယ်ပေါင်းတင်ရတယ်ဘယောသာဆက်ဓမ္မတူပြင်းရှင်းတာရပြီဆိုကြတာအဲ့လိုအဲ့ဒီလိုဒီပြန်လည်းပြေပေါင်းပါတယုံကြည်ခြင်းလည်းပဲဒီတိုင်းပဲဘုရားသခင်ပြည့်တဲ့ယုံကြည်ခြင်းဆက်လက်ပြီးရှင်းတန်ဖို့အတွက်ကျွန်တော်တို့ပေါင်းပင်ရတဲ့မျောတာဖြစ်ရတယ်ဆိုလိုတာကတော့ဘုရားညာတွန်းတာဥပုသ္တေဆောက်တူရတာအလူဒါသာပြေဝေရတာဒီယုံကြည်ခြင်းကိုပို့ပြီးတော့အားဖြစ်ပြလာတော့အဲ့ဒီပညာလာလို့ပတ်ဖို့ကုန်ပြီလို့ညာလို့ဟုတ်ပြီလေဒီတိုင်းbrotherly sister လက်ပြတိုင်းအားလုံးကျွန်တော်တို့ကဥဆောင်တဲ့ပုံစံမျိုးပို့ပြီးတော့လောက်ရတာပေါ့။မြေမြကုရုဏာပို့ပါမယ်။မြေမြဆက်ပြည့်စက်ရမယ်။မြေမြချမ်းသာပါမယ်၊ကောင်းချီးပါမယ်။ပို့ရမယ်ပြောရမယ်။ဒါလေးကကျင့်ရမယ်၊ရှောင်ရမယ်၊ဆောင်ရမယ်ဆိုတဲ့ပိုင်းကြီးကျွန်တော်တို့အများကြီးလုပ်ပါတယ်။အဲ့ဒါမှမလုပ်နိုင်လို့ရှင်ပြုတ်ပြီးတာမှပါတော့။မပြုတ်တော့မှပဲဒီပုံကအယုတ်ပဲ။သူတော်စင်ရုပ်တော်ပဲဖြစ်တော့ပါလားသူများလည်းဒီတိုင်းပဲဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့တင့်အတွက်ဖျားသူဘယ်လိုလဲဆိုတဲ့မေးခွန်းမှုတော့နော်တယောက်နဲ့ခုအပ်တော့ပြန်စဉ်းစားတယ်ဖျားကတော့ဖြစ်တယ်ဟုတ်ပြီကုရားကဖတ်တော်ရဲ့ကျမ်းစာရဲ့နောက်ဆုံးပိုက်ပဲဂျာမီဂါဗီယဲမေရမာရီယာကိုမိတ်တော်ပြန်တဲ့အခါကြောက်တာကမေရမာရီယာပါတော်တယ်ဂျာကကရီယာပါတော်တယ်တင်သားယောက်ျားကိုပွားပြင်တယ်တဲ့အဲမေရမာရီယာကလည်းလူယောက်တော်လူလိုပဲသေးတာပေါ့ကျမဒီယောက်ျားယောက်ျားမရှိပါဘူးယောက်ျားမရှိရင်ဘယ်လိုလုပ်သားပွားမလဲပေါ့ဒါလူလူရဲ့သဘောပါဝနဲ့တွေးတာနော်အဲ့လိုခါကျတော့ဂျာမီကာဗီယာရှင်းပြတာပေါ့ဘယ်လိုဖြစ်ဖြစ်အဲ့ဒါမေရမာရီယာယုံတော့ယုံကြည်ရှိတာမရှိဘူးနော်ဘုရားမေရမာရီယာအဲ့လိုကတ်တဲ့ခါမှာသူလည်းပဲရင်းရင်ခြင်းနဲ့သဘောလေးကိုရှိပြောရမှာဘူးဆိုတော့ဒါပြီးကာဗီရဲ့ရှင်းပြချက်ကလည်းသူလိုလိုလိုတဲ့ခံယူရပေါ့ဒါပြောတယ်ဒါနင့်လို့မဟုတ်ဘူးလူတွေလှုပ်တဲ့လူတွေမဟုတ်ဘူးတတရားပုဂ္ဂိုလ်တန်ရှင်းသောဝိညာဉ်တော်ဘုရားအလုတ်လုတ်ပါဘုရားအလုတ်လုတ်ပါနေဘာမှမကောင်းတဲ့စိတ်ကြံပြောင်းယောက်ျားရှိခြင်းမရှိသည်ဒါပိဿရရှိ
အခုပဲစိတ်လာကလက်ခံလာလက်ခံလာဆရာဆရာရဲ့ပြုပြင်နေတယ်ဒါလည်းပဲနည်းနည်းသဝေသဘာဖြစ်ပြတာပဲပြန်ထောက်ပြတယ်ဝိညာဉ်တော်အားဖြင့်ကာယတတိကိုရမယ်မယုံသေးတော့ပြန်ထောက်ပြတာထောက်ပြတန်တားယုတိပဲကိုသွားထောက်ပြနေရဲ့အစွေတော်တန်တားယုတိတပည့်ပြန်ပြောတော့တာတန်တားယုတိတပည့်အသက်ကြီးပြီတဲ့အသက်ကြည့်ပြီဆိုတဲ့အနေထားဘာလို့ဆိုတာလဲဆိုတော့ကိုယ်လုံးဝမမရနိုင်တဲ့အနေထားအသက်ရွယ်လို့တိုင်းတာတာဆိုလို့ဆိုတန်တာဆိုရကိုယ်မရနိုင်တော့တဲ့အနေထားကိုရောက်တာသက်ကုန်တဲ့သားပါတော့သက်ကုန်တဲ့ကိုယ်မရနိုင်တော့ဘောဒါရှင်ကိုအတပတ်သက်ကြည့်ပြီဆိုတဲ့အနေထားကိုပြောနေတာပါ80လာကဘယ်လိုလုပ်ကုန်လို့ပြရတယ်ဒီချက်နောက်တစ်ချက်ပါတော့တန်တားယုတိစွဲ့ပေးဆိုတာတဲ့ကြီးရုံကအမြုံမလို့ပေါ့အမြုံမဆိုတာကလေးရနေတဲ့နေသားမှမဟုတ်ဘူးအဲ့ဒီတော့အမြုံမလည်းပြည်တယ်တဲ့လည်းကျော်သွားပြီးရင့်ကျက်သွားပြီးဆိုတဲ့မိရဲ့ဆိုတော့အဲ့ဒီဆိုတဲ့အခုဇောအတန်ယောဟန်ဘာပစ္စကိုလွယ်ပိုက်ထားတဲ့6လရှိပြီတဲ့6လရှိပြီမွေးတော့မှတော့3လဆိုအဲ့ဒါကိုပြန်ပြတော့ခင်ဗျားပြတော့ဟောဟုတ်ပါလားဗောတော်တော်ကျွန်မအလင်းပြန်သွားပါဟုတ်ပြီဒါဆိုရင်ဘယ်တော့ကျွန်မနှိမ့်ချသွားပြီတပြည့်တော်မသည်ကျွန်မသည်ကြားသည်ကျွန်မအစီအံဖြစ်ပါလားကိုရောရဲ့မိတ်တော်ပုံတန်ဖြစ်စေပါမမီရဲ့ဘဝတစ်လုံးကိုပြားသခင်အလိုတော်လိုတဲ့ကိုလုံးဝအုပ်ကိုအနန္တာမိတ်ကေဘောဒီပေါ့ဆိုတဲ့ဘောကိုချက်တော်လုံးအဲ့ဒါယုံကြည်ရင်အမြတ်မှာဆိုတော့ကိုချက်တော်လုံးထားတဲ့နေရာကစေတဲ့နေရာစေတဲ့နေရာပေါ့လေထားတဲ့နေရာကြီးနေခိုင်းတာလုပ်နေကိုရောအလိုတော်တိုင်းပြည့်တော်မှာအားလုံးအသက်တာမှာရှင်းတတ်တယ်အဲ့ဒါကိုကြည့်ကြည့်တယ်ကျွန်တော်ပြောခြင်းကလားမပြောခြင်းဘူးလားလောကမှာပြောခြင်းနဲ့မဟုတ်လားလူတွေအားလုံးတန်းတရရာပြောခြင်းနဲ့လောကနိဗ္ဗာန်ကျွန်တော်ဘာမှမဟုတ်လောကနိဗ္ဗာန်ကြီးလို့ပဲနိဗ္ဗာန်ကြောက်ဖို့လည်းကြောက်တော့မရောက်ဘူးပါဘူးလောကနိဗ္ဗာန်ဆိုတဲ့ဟာသဘောတဘာဝကအမတန်မှပြောစရာကောင်းတယ်နေဖို့ကောင်းတယ်စိတ်ချမ်းသာတယ်ပြောစရာကောင်းတယ်ဆိုတဲ့ဒေသကြီးကိုသင်သာအပြောထားတာကျွန်တော်တို့ကဘာသာလဲဆိုတော့ကောင်းကင်နိုင်ငံဖြစ်တည်တာကိုကိုရိုင်းနိုင်ငံတို့ရောက်ပါစေတော့လို့ကျွန်တော်တို့ကောင်းကင်ဘုံမြစ်တာမှာဆိုကောင်းကင်ဝင်ကျင်းတော်တော့ကျွန်တော်တို့ဘာသာရေးနာမတော်ယူနေတဲ့နိုင်ငံတို့ကိုရိုင်းနိုင်ငံတို့ရောက်ပါစေတော့ဘယ်ကိုရောက်ပါလဲကျွန်တော်အိမ်ကိုရောက်ပါစေကိုရိုင်းနိုင်ငံတို့ကျွန်တော်ရွာထဲကိုရောက်ပါစေကိုရိုင်းနိုင်ငံတို့ကျွန်တော်တို့တိုင်းပြည်ထဲကိုရောက်ပါစေကမ္ဘာကြီးကိုရောက်ပါစေရောက်လာရင်ဘာဖြစ်မလဲငြိမ်းချမ်းတယ်အမှန်တရားကြီးချမ်းပြောချင်လို့ဖြစ်တယ်။တကောင်းကင်နိုင်ငံမှာအားလုံးကျွန်တော်တို့လိုချင်တယ်။လိုချင်ရင်ဘာလုပ်ရမလဲ။လိုချင်ရင်ခင်ဗျားရဲ့မြေစင်ဖြတ်တန်းရတဲ့ဖြတ်တန်းတဲ့ဆိုတော့ပြည်သားကိုသွားနေတာဟုတ်။သွားရတဲ့ပြည်သားမှာရင်ဆိုင်ရတဲ့ຢာရီအများကြီးရှိတယ်။ပို့သွားလိုက်ဟိုစုခင်လာတာပဲပုံသွားရင်လည်းဟိုကကြောက်ခင်လာသွားမယ်ပုံသွားရင်ဝက်တယ်သွားမယ်ပုံကြည့်ကိုရောက်ဖို့အီးဆုံးရောက်ဖို့အတွက်ခင်ဗျားဖတ်ရမယ်ကြောက်ခင်လာရှင်လည်းစုခင်လာရှင်လည်းကြွေလာရှင်လည်းဒီနေ့ဖတ်တာဟုတ်တယ်အဲ့လိုဖတ်တမ်းရတဲ့နေရာမှာ There is no accident only providence ဆိုတာအဆူရှိတယ်ကျွန်တော်တို့ကဲလိုက်ပါလားဟိုပြည့်ရများအားလုံးလို့ကျွန်တော်တို့လုံခြုံခြင်းတစ်ခုရှိတယ်ပါလားကျွန်တော်တို့ဘဝမှာရင်ဆိုင်ဖြတ်သန်းရတဲ့အရာတွေဟာမတော်တဆသူ့အကူဖြစ်လာတယ်လို့တစ်ခုမှမရှိဘူးလို့ကျွန်တော်တို့ယုံကြည်ထားတာကျွန်တော်ဖြတ်သန်းရင်ဆိုင်ရတဲ့အရာတွေအားလုံးကဘောဝိဒန်ဖြားသခင်ရဲ့အလိုတော်ဖြားသခင်တွေးစေခြင်းလို့ဖြားစေခြင်းလို့ပွားစေခြင်းလို့ရင်ဆိုင်စေခြင်းလို့ဖြတ်သန်းရင်ဆိုင်ဆွတ်သွားတဲ့အရာတွေကြီးပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်အဲ့လိုယုံကြည်ခြင်းနဲ့သွားပါပါစိတ်ပြည့်စရာတောင်းတာအဲ့ဒီယုံကြည်ခြင်းနဲ့သွားပြီးတော့
ဖျားဘုရားဖြစ်တယ်တန်တာမှာပေါ့ဘုရားကလည်းဖျားဖျားဖျားဆိုတာအများကြီးရှိပါတယ်ပြောစရာပြေသွားဖို့ကိုကျေးဇူးတင်လိုက်ပါဒီမှာပွေပြပါလေပြောတယ်နော်သမင်းစားတဲ့ခါကျတော့သမင်းစားတယ်ပြောတယ်ငါတဲ့ဒီအများကြီးရှိတယ်ကိုတော့သူ့ကိုချစ်ပါအောင်စိတ်ပြည့်ရဆိုင်ကိုတော့လုံးမအောင်တပြည့်တော့စိတ်ပြည့်နေတယ်။ဒါကြောင့်စိတ်ပြည့်နေတာဒါကဒါကြောင့်စိတ်ပြည့်နေတယ်။ဝမ်းနေတယ်ဘာကြောင့်ဝမ်းနေလဲဒါကြောင့်တပြည့်တော့ဝမ်းနေတယ်။အသာပလိမာတို့ဘာညာတို့တို့ဖြစ်တယ်။ကျင်ပြကိုတင်ပြချက်။ကိုယ်လည်းလည်းနေလို့ကြိုးလာတော့ကိုလိုချင်တာတက်တယ်ကြိုးလာ။ Try your best and leave the rest in the hands of God and be happy. လို့လုပ်နေလို့ရှိတယ်။ဘာလဲဆိုတော့တင်တတ်နေဆုံးကြိုးလာကျန်တာဘုရားကလက်ထဲကိုပူဇော်ပြီးပျော်ပျော်လေးနဲ့ပြောဖို့ရှင်သာမာကျွန်တော်အဲ့ဒီတော့ငယ်တော့သူ့ကိုတွေးတာကိုတွေးနော်အခုတော့လည်းတွေးတာလာမှာပေါ့နော်တွေးတာဆက်ရလဲကြားလာတာတွေးတာလာတင်းရစရာလေးပြဿနာတွေပေါ်လာများပြုမတော့ဘယ်တော့မှနေများပြဿနာပေါ်လာမယ်ကြိုက်တာလားရဆယ်လို့ရရင်ဒီတိုင်းပဲဒီဆယ်လို့ပြရင်ကိုရောကြီးလုပ်ပါအောင်ကျွန်တော်အဲ့လိုကိုရောကြီးကြီးလုပ်ပါအောင်လဲကျွန်တော်ဖြတ်သန်းလာတာဟာဟာအဲ့ဒါဝိညာဉ်ချက်တာဒါကြောင့်ဖျား please god for you ပြန်ကြည့်ဖျားတာပါတယ်နော်ဆရာတော်ကညီကိုမောင်နှမပေါင်းလို့နော်ဖျားဝင်ရတာသူ့ကိုပဲရှိတာကဖျားမကြိုက်တာပါတယ်ပြန်အောင်လို့ဖျားပြစ်စေချင်တာပါတယ်ပြန်အောင်လို့အဲ့ဒီနေရာမှာကြိုးစားပြီးတော့ဘုရားမကြိုက်တာကိုရှောင်ပဲဘုရားကြိုက်တာကိုလုပ်တော့ဒါဟောဒါအခုပဲရှိတာလောကကြီးမှာဒါအခုပဲရှိတယ်အပေါင်းရှင်အပေါင်းနဲ့အလုပ်အပေါင်းရဲ့အလုပ်ရဲ့အဖြူရဲ့မဲရဲ့အပိရဲ့ဝါရဲ့ဆိုးရာရဲ့ကောင်းလာရဲ့အခုပဲအားအခုပဲရှိတယ်ကျွန်တော်ရောက်တဲ့နေရာမှာပြောတယ်လောကမှာအားအခုပဲအားပြန်နေတဲ့ရှင်ရည်ကြီးဒီလောကကြီးအားပြန်နေတာ evil force evil force လာမကောင်းတဲ့အား the force of god good force ကောင်းတဲ့အားဒီအားတစ်ခုပြန်နေတဲ့ဒီလောကမှာအခုနောက်တော့မကောင်းတဲ့အားလည်းပဲသူ့ပဲပေါအောင်လုပ်ပါမောက်သူတွေကောင်းတဲ့အားလည်းပဲသူဖျားတာဖျားလည်းသူ့ပဲသူတွေပေါအောင်လုပ်တယ်နောက်ဆိုရတယ်သူ့ပဲသူတွေပေါအောင်လုပ်တယ်ကျွန်တော်တို့အမှန်ပါတယ်ဒါကျွန်တော်တို့အဓိကဘယ်ကိုပါမှာလို့ဆိုတာအဓိကကမြေစရာကျွန်တော်တို့ပဲရှိတယ်နော်ဒါကြောင့်ပြောလာမပြောလာနော်အောင်မြင်လားမအောင်မြင်လားဟာဟာငါဘယ်ဘက်မှာပါတာဖျားပဲပါသလားနောက်ဆိုပဲပါတာကောင်းတာပါလဲဆိုတော့ပါတာလူတတ်တာကောင်းသလားလူခိုးတာကောင်းသလားနော်အခုတို့ရဲ့အတိုင်းဖြစ်ပါလေတို့ဈေးလို့ပါတော့မနေ့ကကျွန်တော်တကယ်ချင်းပြီးကျွန်တော်ဘောလုံးပါလေတယောက်မော်လမြေမှာမော်လမြေပြုတ်ထဲမှာသူ့အမျိုးသမီးရလဲဆရာအောင်သူလဲဆရာအောင်ဘာလို့လဲဆိုတော့သူ့အမျိုးသမီးကတောင်းတဲ့ကြံကိုဖတ်ကြက်လာအမျိုးသားဖြစ်တဲ့ဆရာမကလေးနဲ့ကြိုင်ခဲ့တဲ့အိမ်မှာတယောက်အဲ့ဒီကြနေမှာသူ့ရဲ့အမျိုးသားဆရာမသူ့ရဲ့တကယ်ကျတဲ့ဖိတ်လို့စားတော့ဆိုင်မှာသွားနေစားတဲ့ကလေးလေးပေါ်တော့ကားလေးမောင်းပြီးတော့သူ့ရဲ့တောင်းလို့ဆိုတာပါကားလေးမောင်းမသွားတော့ဒီကနေ့မနေ့ကျွန်တော်ဒီညနေတော့ရှင်ပြောင်းလာပြီးတော့အစအသကိုကြောက်လို့မဖြစ်ဘူးကျွန်တော်မြင်ကြည့်တယ်ပုံနဲ့သူပြန်လည်းမြင်ကြည့်တော့ကလေးလည်းပါပါတယ်လူကြီးလည်းပါပါတယ်ဒါလည်းပါပါဘယ်ရောက်မှမဟုတ်မော်လမြေမှာရှာတယ်အပြည့်ဦးပါအောင်မှာရှာတယ်ဘယ်ရောက်မှမဟုတ်ဘာကြောင့်မသိဘူးဆိုတော့ကျွန်တော်တို့ဆိုတဲ့နေရာမှာအခုစိတ်ခေါ်မှုနဲ့စိတ်ထောက်မှုနဲ့သုံးဖို့တွေနေရာအများများနေတဲ့အချိန်မှာကျွန်တော်တို့ယုံကြည်ခြင်းမပြတ်ဖို့အတွက်လေ့ကျင့်ဖရာရဲ့ကိုရှိခိုးရတော့မှာကောင်းတာကိုလုပ်ရတော့မှာဖရာကကျွန်တော်တို့ကိုအခြေခံဥပဒေအခြေခံဥပဒေပြထားဖရာပြထားတဲ့အခြေခံဥပဒေကိုကျွန်တော်တို့လူသားတွေကပေါက်ပြက်လို့မရအောင်ဖရာကဆွဲထားတဲ့ဥပဒေလူအဆွဲရတဲ့ဥပဒေဆိုလူတွေပြင်လို့ရကြီးရွာအတွက်ဖက်ထားတဲ့ကြီးရွာလူပြည့်စုပေါင်းပြီးဆွဲထားတဲ့ဥပဒေဆိုကြီးရွာလူပြည့်စုပေါင်းပြီးတော့ကာလဒေသအတွင်းထားတဲ့ပြန်ပြန်လို့ရတယ်ပြက်လို့ရတယ်ပြန်ဖက်လို့ရဖျားဆွဲရတဲ့ဥပဒေကျွန်တော်သွားတက်တင်လို့မရ
ဖျားဆွတဲ့အမှုဆက်ချက်ပဲရှိတယ်။ညတော်ဆယ်ပါးညတော်ဆယ်ပါးထဲမှာတတ္တရာညတော်တစ်ခုပဲပြောချင်။ဘုဘုတရင်စောင့်ဆောင်တာဟာပြောတယ်။စောင့်ပါဘုဘုတရင်ကိုစောင့်ဆောင်ကြပါတယ်။တနေ့နေ့ဖျားချက်ဖို့ပါပေါ့။မရှိခွင့်ရပါကြည့်တယ်သိရှိတယ်။ဒါကြောင့်ပြောလိုက်ပါလားဘုဖြစ်ရတဲ့ခက်တယ်လားအဲ့တော့သူတွေကတက်မလိုက်ပါကြ။ဆိုတော့ဒီပြည့်ရတော်တွေဖရာရဲ့ပြည့်ရတော်ဆယ်ပါးကိုပြန်တုံးတိုက်ကျွန်တော်တို့ဒီတိုင်းကိုသက်တော်ကိုဆင်ခံပါအတန်းကတော့ဆုံးနေတဲ့ကျွန်တော်ပြောချင်တာကတော့ရုပ်ရှင်ကြီးတိုင်းတိုင်းမှာသာပါဒီနေ့ဒီမှာအင်းတော်ကြတာကြာပြီပေါ့သူတို့တွေဒီနေ့ကြားနာကိုရှင်းစုခြင်းတို့ကျွန်တော်တို့လည်းပဲပြည့်စင်လောဘတို့ဖျားသခင်ကောင်းပြည့်တဲ့ဖျားသခင်ကြိုက်တော်တဲ့ဖျားသခင်ကိုကျေးဇူးတင်ပါယူလို့ကျွန်တော်တို့ဉာဏ်ကြောနေရတာဖြစ်တယ်။ဒီမှာပဲဘယ်လိုတင်လဲတော့မသိဘူး။စင်စားတဲ့တင်မလားနှလုံးနဲ့တင်မလားကြောက်ကြတဲ့ပဲတင်မလားဘာနဲ့တင်လဲသေတော့တင်ပါမသိခင်တော့ခံရမှာပဲ။လောဘကနာကျင်တဲ့တင်ပြန်ထူးတွဲနေတာဟုတ်။ဆိုတဲ့အခါကျတော့မသိသေးသေးတော့ဘုရားကသွားတောင်းတော်ဘုရားသေးပါပဲသူ့တဘာဝအရင်ပါလေသို့တော့ကျွန်တော်တို့တောင်းရမှာတခုပဲရှိတာပါကိုရောဘုရားဒီပြည့်တစ်ခုရှိတယ်ကိုရောဘုရားဒီပြည့်တော်ကိုယုံကြည်ခြင်းမပြတ်ပါစေနဲ့ကိုရောဘုရားဒီပြည့်တော်ရင်ဆိုင်သာရသမျှသောဒုက္ခသံဃာရဲ့အားလုံးလူပဲဆရာစိတ်ပဲဆရာဝိညာဉ်ပဲဆရာအားလုံးခံနိုင်သောယေရှုတော်ကိုဒီပြည့်တော်ကလုံလောက်စွာပြတော်မူပါအဲ့ဒါကိုကျွန်တော်မြန်မာပြည်ကောင်းတော်ဖြစ်ပါ